COVID-19 တက်ခွဲတိပြူလူနာနံပါတ်39ဖြစ်တဲ့ရန်ကုန်တိုင်းဒေသကြီးဗေဘဲရန်မြို့နယ်နေအသက်65နှစ်ဝယ်မြို့သားစုဟာရန်ကုန်ဆေယုံကြီးမှာကွယ်လွန်သွားတယ်လို့ကျမ်းမာရေးနဲ့အာခစားဝင်ကြီးဌာနကဧပြီလ20ရက်နေ့ည8:00နာရီမှာထုတ်ပြန်ပါတယ်။လူနာဟာလွန်ခဲ့တဲ့16ရက်အတွင်းပြည်ပခရီးသွားလာခဲ့တာဖြစ်မှာရှိပဲစီးကျိုယောဂာနေနှလုံးသွေးကြောကျင်းယောဂအခမ်းရှိသူဖြစ်တယ်လို့သိရပါတယ်။ဆေယုံစတ်တက်တဲ့အချိန်မှာ အလုံးမောပန်းနေပြီးသွေးတွင်အောက်ဆီဂျင်ဓာတ်တွေကျဆင်းနေလို့လိုအပ်တဲ့ကုသမှုပေးခဲ့ပေးမိပေမဲ့ဧပလာ၁၂နှစ်မနေ့6လပိုင်းမှာတည်ဆုံးသွားတာဖြစ်ပါတယ်တည်ဆုံးရတဲ့အကြောင်းရင်းဟာပြင်းထန်အဆုတ်ရောင်ယောဂါစီးကျိုးယောဂါသွေးရောယောဂါနဲ့နှလုံးသွေးကြောချင်းယောဂါအခန့်ရှိခြင်းတို့ကြောင့်လို့ကျန်းမာရေးဝန်ကြီးဌာနကတရင်ထုတ်ပြန်ထားပါဗျာခင်ဗျာ